มิงลาบักเนี่ยดีข้าชิมิชิมยากูถ้าอยากกบยามเอจ้าหน้าลีกาโร่นี่มีรู้เย่เอ็มมาไม่ใช่เต้นนานเนี่ยมาท้าเต้นเนี่ยยามยากูบุตรตาใหญ่ยังด้วยถ้าอยากกบยาบีมาเข้าไปเลยငါတေးအိမ်လာတောင့်တန်ကောင်းနေစီအမမတို့တော့ကိုတွေအိမ်လာဆောင်ရင်လက်မခံပါဘူးအဲ့ဒီအိမ်မှာကျမ်းမာရေးနဲ့စီးပွားရေးနှမျိုးလုံးထိခိုက်ပါတယ်သူတို့ကိုတတ်ဖို့မဟုတ်ပါဘူးသူတို့ကိုမနေစေချင်းလုပ်လို့ရတယ်နိအိမ်တုံးကြီးကတော့သူတို့ကဝင်းချိုင်းလို့ခေါ်တဲ့အတန်မြည်တဲ့ဆွဲလက်သမျိုးကိုကြိုက်ပါဘလုံးများနဲ့အယောင်တောက်တာတွေလည်းမနစ်တက်ပါအစားအသောက်ထုတ်တဲ့အလူမီနီယံပိုးတွေလည်းကြောက်ပါအစင်ပြေသလိုသုံးကြည့်ပါသူတို့ဟာသူတို့ဖတ်သွားပါနံပါတ်2ကြားရီအိမ်လာဆောက်တာလည်းမကောင်းပါမြမကြီးအိမ်အောက်ပိုင်းကြားဆွဲရင်ကောင်းတယ်ဆိုတဲ့နေရာတချို့ရှိပြီအကောင်းနာများပါပြင်းထန်တဲ့အနံ့ပေးလိုက်ရင်ကြောင်းပြေးကြပါတက်တွန်ဖြူကိုအောင်းထားတာတို့မဟုတ်တက်တွန်ဖြူအမှုတ်တို့မဟုတ်ပပမစ်လို့ခေါ်တဲ့ပူဒီနန်ကိုချိတ်ထားတဲ့အခြေနဲ့သူတို့မုန်းနာကြောင်းအဲ့ဒါလိုပြင်းထန်တဲ့အနံ့ပေးရင်ချက်ချင်းကြောင်းပြေးမှာပါဘတ်တော့ပင်ကူတဲ့အိမ်စောက်ရင်လက်သိတယ်လို့ဆိုကြပါလေပင်ကူကိုသုံးကဝီအသက်ပညာများနဲ့လဲဆက်ဆက်တာမို့လူအများစုကြိုက်ကြပါပင်ကူအိမ်အဟောင်းများကတော့အခုခုနဲ့လဲထုတ်ရှင်းလို့ရပါတယ်ပင်ကူရှိနေစေပင်ကူအိမ်ဆိုရင်တော့ပင်ကူကိုမတက်ချင်ကြပါဘူးအဲ့ဒါဆိုရင်တော့ပင်နစ်တက်တဲ့အနံ့ essential wine တစ်ခုပြည့်ဝပါနှစ်ဆက်လောက်ကိုရင်းနဲ့ရောပါပင်ကူအိမ်အနီးတဝိုက်နဲ့တဲ့အိမ်လုံးတာဖြန်းထားပါသူတို့ဟာသူတို့ဝေးရာကိုကြောင်းသွားကြပါလိမ့်မယ်နံပါတ်၄နိုင်ရီဟောင်းများကိုလက်တည်ထားပါအထူးသဖြင့်ရက်နေတဲ့နိုင်ရီများကစီးပွားရေးတိုးတက်မှုကိုရက်စီပါတယ်လူအများစုတတိမထားမိတာကလက်ပတ်နိုင်ရီများပါလွင့်ပြေးပေးပြဖို့လည်းနှမျောပြီးတိန်ထားကြပါတယ်အဲ့ဒါတွေကတင်တို့ဘဝတလန်းကိုပိတ်စီတာပါနမငါတက်ခဲအဟောင်းများကိုလည်းတွင့်ပစ်ပါအလုပ်ကိုထိခိုက်စေပါတယ်နံပါတ်6ထီအုတ်ထုံနဲ့ခဏအဟောင်းများကလည်းမတုံးညီပစ်လိုက်ပါဆက်တုံးနေရင်လည်းစနစ်တကျတန့်ရှင်းအောင်ထားပါနံပါတ်9တည်နေတဲ့တစ်ပင်များကိုပြန်ရှင်းအောင်မပြုစုနိုင်တော့ရင်တွင့်ပစ်ပါရှေ့နောက်တစ်ချက်လူတိုင်းတတိမထားမိတာကတည်ပြီးသားလူများရဲ့တပ်ပုံများကိုအိမ်မှာချိတ်ဆွဲထားတာပါတရုတ်အယူများကသူတို့အတွက်တည်တံ့ထားတဲ့နေရာမှာဒါတပ်ပုံကိုထားတာပါအလားတူမြန်မာများကဘုရားကမှာထားရင်ရပါတယ်မြန်မာအယူကမိဘနဲ့ဆရာကိုဘုရားတကိုင်းတွေထားတတ်တာမို့ပါအဲ့ခန်းထဲမှာတော့မထားတဲ့ပိုက်ဆံအိတ်တွေကဲထဲ့တာမျိုးလဲသိဆိုးပါတယ်တပတ်လောက်ဖြစ်ပြီးခဲကြည့်ပါတို့တတ်မှုကိုထင်ရှားစွာတွေ့ရမှာပါမိရှေအားလုံးကံကောင်းကြွရှင်အောင်အောင်မြင်ရပါစေ။မူရင်းကိုယ်စကို practice ပေးပါတယ်။ကျွန်တော်ရဲ့ဘုဒ္ဓတာဖြစ်ပွဲဗီဒီယိုလေးတွေကိုတင်ဆက်ပေးဦးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel ဒီကို like share subscribe လေးနှိပ်ထားပေးပါဦး။ကျေးဇူးပါ။